မင်္ဂလာပါဒီနေ့ဒီလိုဆုံးတွေ့ရတာမင်္ဂလာပါကျွန်တော်15နှစ်အတွင်းမှာစင်ဆက်မပြတ်အမြဲတမ်းလိုလိုအားပေးတဲ့ပရိသတ်အားလုံးကိုဒီနေ့ကနေကျွန်တော်တို့အဖွဲ့ကကျေးဇူးတင်တဲ့ကြောင်းပြောချင်ပါတယ်တချို့ကန်ဆာမဲတွေမပေါကြဘဲနဲ့အရန်လာကြည့်ခြင်းနဲ့တကယ်ချင်းတွေကိုလည်းကျွန်တော်တို့သူတို့ရဲ့လိပ်စာတွေနာမည်အားလုံးကိုကျွန်တော်တို့ record လုပ်ထားပါတယ်နောက်များမှာကျွန်တော်တို့ကြုံကြက်လို့ရှိရင်အဲ့ဒီလူတွေကိုဦးစားပေးပြီးတော့ကျွန်တော်တို့ကြည့်လို့ရအောင်စီစဉ်ပေးဖို့ကိုကိုလေးနဲ့ကျွန်တော်တို့စီစဉ်ထားပါတယ်။အားလုံးမင်္ဂလာပါ။ကျွန်တော်တို့စီစဉ်နောက်ဆုံးတစ်ပုဒ်အနေနဲ့ဒီလောကထဲမှာကျွန်တော်ရဲ့ဘဝကိုပြောင်းလဲစေတဲ့သခင်တစ်ပုဒ်ကိုကျွန်တော်တို့သီဆိုကြပါမယ်။